သဒ္ဒနာတော်နှစ်2564နှစ်ကောဇာတက္ကရ1382ခုနှစ်တတော်လာဇန်9ရက်2020ပြည့်နှစ်ဒီဇင်ဘာလ21ရက်တနင်္လာနေ့စင်ကာပူနိုင်ငံဥက္ကဂိုထူဒေါ်ဆန္ဒအောင်သာမင်းတီဟာထူသမီးသုတိရိထုမိသားစုတို့ဤဓမ္မပူဇာတရားအလှူတော်မင်္ဂလာအခမ်းအနား၌အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်ဗြဟ္မစရိယအချင်းဤအမဲဆက်များအကြောင်းတရားဒေသနာတော်ဘုရားမြတ်စွာဤမဟာကရုဏာကုံကိုအာယုံပြုကာတည်ကျူးဖွဲ့ဆိုအပ်သောဝန္ဒနာပဒမအာတိတကာထာကိုရွတ်ဆိုပူဇော်ခြင်းဖြင့်ဓမ္မသဘင်ခန္ဓာကိုစတင်ကြရအောင်ယောကပကောတိဟိပိယပမိယံကာလံကရွန်တော်အတိဒုကရဏိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီးပွားလိုလတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂေါတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအဘေမိယံဤအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားလို့ငါအတိဒုက္ခရဏိဥစ္စာအသက်ချေလဲအင်းငါမေတ္တာကြီးမှသမိသားနှင့်တထာဇနီဆွန်ညင်းကြီးဟုစေတီထဘွယ်50အစုအလုံးခဲ့ရင်တော်မူတို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကျုပ်ကိုအထုတ်တော်မူရသည်ဖြစ်ပြီခေရန်လက်ချေမြင်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မှန်းခြင်းသို့ကတောဝတဏံချိန်ဖမြာစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏိကတ္တတတဝါများယင်ဝေသားကဲ့သို့တဏှာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလတောင်းတကုန်ပေါင်းခါသည်ဖြင့်နာထပညာထိုးရှင်တော်မြတ်ဖရာအားနမောယုသိပြောင်းပြော့မန်ကိုလျော်၏ကရောယုကျူရှိခိုးခြင်းသည်အထုဘဝတုစင်စစ်မသိဖြစ်ပါစေသတည်းဗြဟ္မစရိယအကျင့်ဤအမဲဆက်များမြတ်စွာဘုရားကိုယ်တိုင်ဟောကြားခဲ့တဲ့အင်္ဂုတ္တရနိကေတတ္တကနိဗ္ဗာန်မှာလာတဲ့မိထုနတုတ်ဆိုတာအဲ့ဒီတုတ်ကိုရှင်းလင်းပြီးတော့ဟောကြားมาဖြစ်တယ်မြန်မာနိုင်ငံမှာတော့မိတုငယ်9ပါးလို့ဆိုကြတယ်ပေါ့နော်အဲ့တော့မြတ်စွာဘုရားဘယ်ပုံဟောရလဲဆိုတော့မူရင်းလေးကိုသိရှိနားလည်အောင်ဒီတုတ်တန်အကြောင်းကိုစတဲ့ဟောမှာဖြစ်ပါတယ်တုတ်တန်နဲ့ပါတဲ့စကလုံးလေးတွေကိုဘာသာပြန်ပြီးတော့ပြန်မလို့ရှင်းလင်းဟောကြားမှာဒီတုတ်တန်ဖြစ်ပေါ်လာပုံအကြောင်းလေးရလဲမိကုန်းလေးမိရကနေဖြစ်ပေါ်လာတာဖြစ်လို့ဉာဏ်တော်အချင်းကိုကျင့်ကြတဲ့ပုဂ္ဂိုလ်တွေမသားဘွယ်လိုင်းတာဘွယ်မြတ်စွာဘုရားကိုယ်တိုင်ငါဟောကြားတာဖြစ်တယ်လောကမှာဗြဟ္မစာရီလို့ခေါ်
ေါ်ကြတာရှိတယ်ပေါ့နော်ပြမစာရီဆိုတာမြတ်သောအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ပြမစာရီပြမစရိယကျတော့မြတ်သောအကျင့်လို့ဆိုလို့တယ်အဲ့ဒီပြမစရိယတို့ပြမစာရီတို့ဆိုဒီနှစ်ပုဒ်ဟာဆက်ဆက်ပြီးတော့နေတယ်နေရာတိုင်းမှာတော့အတိတ်မတူတတ်ဘူးသို့တော့မြတ်သောအကျင့်ဆိုတာကျင့်တော့တူတယ်မြတ်သောအကျင့်ရှိသူပြမစာရီပြမစရိမြတ်သောအကျင့်ရှိသူပြမစရိယကမြတ်သောအကျင့်ဒီတုတ်တမပါတဲ့ပြမစရိတို့ပြမစရိယတို့ဆိုတဲ့မြတ်သောအကျင့်ဆိုတာတခြားကိုရည်ညွှန်းတာမဟုတ်ဘူးရှင်ကြီးတဲ့စကလုံးနဲ့ပဲပြောလို့ရမယ်ဒီဟာတော့เนาะတမန်စကလုံးနဲ့ပဲပြောကြအောင်ကာမဆက်ဆံမှုမရှိတာကာမဆက်ဆံမှုမရှိတဲ့အကျင့်ကိုပြမစရိယလို့ခေါ်တယ်။တခြားနေရာမှာတော့ဒီပိအိပိတွေနေပါတယ်။ကာမဆက်ဆံမှုမရှိဘူးဆိုတာရှစ်ပါးသီလစောင့်တည်တဲ့အခါကျတော့မှတ်မိကြလိမ့်မယ်။အပြမစရိယဝိရမဏိသိက္ခာပရံသမာရိယမိအဲ့ဒီအပြမစရိယရဲ့စัจ ջ မဲ့ကပြမစရိယပဲနော်။ရှစ်ပါးသီလစောင့်တည်ပြီဆိုရင်အပြမစရိယကာဝိတုမိစ္ဆာစာရအစာအပြမစရိယဝိရမဏိသိက္ခာပရံသမာရိယမိအဲ့ဒီအပြမစရိယပြမစရိယအပြမစရိယဆိုတာကာမဆက်ဆံမှုပြမစရိယဆိုတာကာမဆက်ဆံမှုမရှိတာလို့ဒီအဓိပ္ပာယ်ကိုရှုပ်စွာမှတ်သားအောင်အဲ့ဒါနဲ့ပတ်သက်ပြီးတော့စကားကိုတိတုတ်တံဖြစ်ပေါ်လာပုံကိုစတဲ့ပြီးတော့မှတ်တမ်းတင်ထားတာတော့တော်ဝတိမြို့မှာကောသရမင်းကြီးရဲ့ပရောဟိတ်ဆရာပုံနာကြီးရှိတယ်သူရဲ့နာမည်ကိုတော့ယာဒူးနာမည်နဲ့ပဲဇာနုသောဏိလို့ခေါ်တယ်ဇာနုသောဏိဆိုတဲ့အဓိပ္ပာယ်ကယာဒူးရဲ့အမည်နာမပုရောဟိတပရောဟိတ်ဘုရင်ရဲ့အကြံပေးတရားပြည့်ကိစ္စတွေရဲ့ဒီကိစ္စတွေကိုအကြံဉာဏ်ပေးပြီးတော့မင်းဆရာလုပ်တဲ့အလုပ်ယာဒူးပေါ့ဘုရင်ရဲ့အကြံပေးယာဒူးမင်းဆရာယာဒူးပေးထားတဲ့ပုဂ္ဂိုလ်ဇာနုသောဏိလို့ခေါ်တယ်သူနာမည်ရင်းတော့မဟုတ်အဲ့ဒီဇာနုသောဏိယာဒူးရှိတဲ့မင်းရဲ့ဆရာပုံနာကြီးကမြတ်စွာဘုရားနဲ့ဆုံတဲ့အခါမှာသူမေးတဲ့မေးခွန်းလေးကဘယ်လိုမေးလိုက်တယ်ဆိုဘဝံပိနောဂေါရမောပြမစာရိပဋိသနာတိပါဠိလိုမြန်မာလိုကျတော့အရှင်ဂေါရမလည်းပဲပြမစာရိလို့ဝန်ခံပါသလားသူပြောလိုက်တဲ့အခါမှာရှင်ဂေါရမဟာပြမစာရိလို့ဝန်ခံပါသလားလို့ရင်းမဟုတ်ပဲနဲ့အရှင်ဂေါရမလည်းပြမစာရိလို့ဝန်ခံပါသလားဟောမြတ်တော်အကျင့်ကိုဆိုလိုတာကကာမဆက်ဆံမှုကင်းသူလို့ဝန်ခံလာလို့မြတ်စွာဘုရားကိုမေးတဲ့မေးခွန်းပဲဒါပါလို့မေးတာတော့ဆိုပြမစာရီတွေကလောကမှာအများကြီးရှိတယ်အိမ်တော်မပြုတ်ပဲနဲ့နေတာကိုလည်းပြမစာရီလို့ခေါ်တာကိုဆိုပါစို့ပြမနာတွေရဲ့အယူဝါဒမှာအသက်48နှစ်ထိအောင်ဝိရကျမ်းတွေကိုသင်ကြားနေတဲ့အခါမှာအိမ်တော်မပြူအောင်သူတို့လိုက်နာပဲထုံးစားပြမနာမျိုးတွေအားလုံးဟာအဲ့ဒီအတွင်းမှာအိမ်တော်ပြူခွင့်မရှိဘူးသက်40နဲ့ရှစ်နှစ်အတွင်းမှာအိမ်တော်မပြူအောင်အဲ့ဒါကိုသူတို့ကပြမစာရီလို့ခေါ်တယ်ဝိရကျန်းနေသင်နေတဲ့အချိန်ကိုပြမစာရီကာမဆက်ဆံမှုမပြူအောင်ဘူးလွတ်လွတ်အဲခဏခေတ်တော့အမျိုးဆုံးခေါ်ကြမှာပေါ့လေလူမျိုးကြီးခေါ်အမျိုးကြီးခေါ်ပေါ့ပြမစာရီဆိုတာကာမဆက်ဆံမှုမပြုတ်တာသူတို့ဆိုလို့အဲသူတို့ရဲ့စီဥပရိစီကံအရာအသက်48နှစ်ဝိရကျမ်းတွေကိုသင်ယူနေရတာသင်ယူရဲဆိုတာသူတို့ကစာအုပ်ဖတ်ရတာမဟုတ်ဘူးဆရာကနှုတ်တိုက်ချပေးတာတွေကိုဟိုရင်လိုက်ဆိုပြီးတော့မှတ်ကြရတာဆိုအတော်ကြိုးစားရတဲ့စနစ်ပေါ့နော် oral tradition လို့ခေါ်တယ်အခုကိပြမပြေမှာကလေးလေးတွေကိုဣတိပိသောချပေးတယ်လို့ပဲဝိရာကျမ်းတွေကိုသူတို့နှုတ်တိုက်ချပေးတာဆရာအဲ့ဒါကို
နှုတ်တဲ့ရွတ်ဆိုကြရတယ်။အဲ့လိုသင်နေတဲ့အချိန်ပိုင်းဟာသူတို့ဘယ်နှစ်နှစ်ထီအောင်လို့ဆိုအသက်48နှစ်ထီအောင်အိမ်တော်မြုပ်ွက်မရှိဘူး။အဲ့ဒါကိုမြမစာရီလို့သူတို့ခေါ်တယ်။မြမစာရီလို့ခေါ်တယ်။အဲ့တော့သူတို့ဗြဟ္မဏလောကမှာမြမစာရီလို့အိမ်တော်မပြုတ်တဲ့ပုဂ္ဂိုလ်တိုင်းကိုမြမစာရီလို့ဒီနာမည်ပေးထားတယ်လို့ရသော်ဘုရားကြတော့သူကစဉ်းစားတယ်ဘုရားရဲ့အကြောင်းကိုသိတယ်ရသော်ဘုရားဟာသင်္ကန်းမိုးခင်တော့ကဌိနစီစဉ်ခံစားပြီးတော့ရသော်တရာနဲ့အိမ်တော်မြုပ်ခဲ့တယ်ဆိုတာသူသိတယ်တော့ဒီအကြောင်းนี่သိတယ်ပေါ့ရသော်တော်နဲ့အိမ်တော်ကြပြီးတော့ตาလေးတယောက်မွေးဖွားမှာတောထွက်လာတယ်ဆိုတာလည်းသိတယ်ဘာသူစဉ်းစားရပေါ့အိမ်တော်ရှိခဲ့တဲ့ပုဂ္ဂိုလ်တယောက်သူတို့ပြေမနာမျိုးကတော့အိမ်တော်ကိုမရှိရဘူးပေါ့ဒါတရားဝင်ဖြစ်မှာပေါ့နော်တရားမဝင်တာတော့ပြောလို့မရဘူးတရားဝင်အိမ်တော်မရှိရအဲ့တော့ဂေါရဝမြတ်စွာဘုရားကသင်္ကန်းမိုးခဲ့ခင်ကသူကအိမ်တော်ရှိခဲ့အဲ့ဒါကြောင့်မို့အရှင်ဂေါရမလည်းပဲဗြမစာရိလို့ဝန်ခံပါသလားဆိုတော့သူတို့မြမနာရီမြမစာရီနဲ့မြတ်စွာဘုရားရဲ့မြမစာရီကိုသူကတိုင်းတာခြင်းတဲ့သဘောနဲ့မေးလိုက်တယ်မေးခွန်းဖြစ်နေတယ်ဒီမေးခွန်းအဲ့တော့မြတ်စွာဘုရားကရှင်းရှင်းပြပြပဲဖြေလိုက်တယ်သူ့ကိုနော်မြတ်စွာဘုရားဖြေပုံကတော့တော်တော်ပြတ်သားတဲ့အဖြေနည်းကနဲ့ဖြေတာဝန်ခံပါတယ်လို့တာမန်ဖြေတာမဟုတ်ဘူးမြတ်စွာဘုရားယံဟိတံမြမနာတာမဝရမနောဝရိယဆိုလိုတဲ့အတိဘေကမြမစရိယကိုကျိုးပေါက်ပျောက်ချကွက်ချမထင်အောင်ပြည်ပြည်စုံစုံစင်စင်ကြဲကြဲမြန်သောအကျင့်ကိုချင့်တဲ့ပုဂ္ဂိုလ်လို့ပြောမယ်ဆိုရင်ငါ့ကိုပဲပြောရမှာဆိုတော့ယိုယိုမြန်သောအကျင့်ကျင့်ဦးနေမကဘူးအမဲဆက်မရှိအောင်ပြည့်စုံတဲ့တန်ရှင်းတဲ့မြမစရိယကိုချင့်တဲ့ပုဂ္ဂိုလ်လို့ပြောလို့ရှိရင်ငါ့ကိုပြောငါတယောက်တည်းကိုသာပြောလို့ရမယ်မြတ်စွာဘုရားဒါယိုယိုဖြေလဲတာမဟုတ်ဘူးနော်ရတော့ချင်းကိုကျင့်တဲ့ပုဂ္ဂိုလ်လို့ပြောချင်ရင်ငါ့ကိုပဲပြောရမယ်။ဘာဖြစ်လို့တော့ဆိုရင်ငါဟာကျိုးပေါက်ပျောက်ကြားအမဲစက်တွေမထင်နဲ့မြတ်သောအကျင့်ကိုပြည့်ပြည့်စုံစုံကျင့်သူဖြစ်တယ်လို့ရဲရဲဝုံဝုံပဲလို့ဆိုဗျာ။ကျိုးပေါက်ပျောက်ကြားခြင်းမရှိတဲ့မြမစရိယဆိုအမဲစက်မထင်တဲ့မြမစရိယစင်ကြယ်တဲ့မြမစရိယာချင့်တဲ့နေရာမှာစင်ကြယ်မှုမြမစရိလို့နာမည်ခေါ်နေကြပေမဲ့လို့တိတ်တိတ်ပုံနေရာရှိနိုင်သေးတယ်လေအဲ့တော့ယေရှုဗျာကတော့သူ့အနေနဲ့မှန်တယ်ဖျားမဖြစ်ခင်တော်မထွက်ခင်အဲ့တော့ရှိခဲ့တယ်ဆွန့်လွတ်ပြီးတဲ့နောက်မှာဒါနဲ့ပတ်သက်ပြီးတော့လုံးဝတန်ရှင်းစင်ကြယ်တယ်ဆိုတာကိုဖွင့်ဟဝန်ခံလိုက်ခြင်းပဲဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားကိုမေးတော့မြတ်စွာဘုရားဒီလိုပွင့်ပွင့်လင်းလင်းပြတ်ပြတ်သားသားရဲရဲဝုံဝုံအဟံဟိပြမနအခန္တံကျိုးရာပြတ်တာမရှိဘူးအစ္ဆိတံပောက်တာမရှိဘူးအတဝလံကွက်ကြားမဖြစ်ဘူးအကမတံပျောက်ကြားမဖြစ်ဘူးခုနလေးကပြက်ဒီနလေးကပြက်စီကံပြည့်အောင်လိုက်နာလို့ဆိုပါစို့ငါးပါးသီလဆိုလို့ရှိရင်အဲတော့ပဏာတိပါဒချုပ်ရင်းနဲ့နောက်ဆုံးဖြစ်တဲ့သူရမေရိယချုပ်ရင်းနဲ့ဆိုရင်ဒါအစနဲ့အဆုံးမှာဖြစ်လို့ရှိရင်ဒါကျိုးပြတ်တယ်လို့ခေါ်တယ်နော်အနာတွေပြတ်နေတယ်ကျိုးပြတ်တယ်လို့ခေါ်တယ်ခန္ဓာလို့ခေါ်တယ်စိတ်ဓာတ်ဆိုတော့ကြားတဲ့ကတိခါပုတ်လေးတွေချူလွန်တာဒါအဲ့ဒါကြတော့အပေါက်တယ်လို့ခေါ်တယ်အဝတ်လေးတစ်ခုဟာနှကန်းဆုပ်သွားလို့ရှိရင်ပြတ်တယ်လို့ပဲခေါ်တာပဲလေအလည်းကောင်းမှအပေါက်ရှိရင်ပေါက်တယ်လို့ခေါ်တာပေါ့နော်အဲ့ဒီမဲ့အပေါက်ကဆက်သွားလို့ရှိရင်ကွက်ကြားလို့ပြောတာပြတ်တာဆိုပါစို့ကာမိတုမိစ္ဆာဆိုတာပြတ်တယ်မူသာဝရပြတ်တယ်ဆက်ပြီးတော့ပြတ်သွားတယ်အဲ့ဒီနှစ်ခုကဆက်နေဆက်နေတော့အကြားလို့ခေါ်တယ်ကွက်ကြားလို့ခေါ်တယ်အဲ့လိုကွက်ကြားဖြစ်တာလည်းမရှိဘူးနောက်ပျောက်ကြားဆိုတာတော့တခွဲ့ကျော်ပဏာရိပတ္တတော့လုံနေအာရိဏဒါနမလုံဘူးကာမိတုမိစ္ဆာစာရလုံနေမူတဝါရမလုံဘူးကွက်ကြော်လေးတွေသွားတာအဲ့ဒီလိုဟာမျိုးလို့
ဒီကိုချင်းသီလနဲ့ပတ်သက်ပြီးတော့ဟိုနားကပြက်ဒီနားကကျူးဟိုဟာဖောက်ဖြက်တာဖောက်ဖြက်ဒီလိုမရှိပဲနဲ့ငါမှာအမဲအစွန်မရှိအောင်စင်ကြယ်တဲ့ပြည့်စုံတဲ့မြတ်တော်အကျင့်ကိုကျင့်တာငါပဲငါကိုပြောမှဒီစကားဟာမနေလို့ဒီလိုဖြေလိုက်တာတာမန်ဖြေလို့ရှိရင်ဒီစကားကဗျာမောစာရီလားဆိုဟုတ်တယ်လို့ဖြေလိုက်ရင်ရှေ့စကားဆက်တာဆက်ချင်မှဆက်မယ်နော်အခုတော့မြတ်စွာဘုရားကအဲ့ဒါလိုခဋ္ဌိရီလေးဖြေလိုက်တဲ့အခါကျတော့သန္ဓုသောဏိပုံနာကြီးကမြတ်စွာဘုရားကိုမေးခွန်းထပ်မေးတယ်ဗျာမောစရိယလို့ဝန်ခံထားတဲ့ပုဂ္ဂိုလ်တိုင်းဟာကျွလွတ်မှုမရှိရဘူးအမဲဆက်မရှိရဘူးမဟုတ်ဘူးသူကအမဲဆက်ရှိတဲ့ပုဂ္ဂိုလ်လည်းရှိနေတတ်တယ်အဲ့တော့မြတ်စွာဘုရားကတော့လုံးဝအမဲဆက်ကျိုးပြတ်ပေါက်ကြားကွက်ကြားစွာတွေမထင်အောင်ပြည့်စုံပြီးတော့စင်ကြယ်တဲ့မြတ်စွာအချင်းကိုသူကျင့်တယ်လို့ဆိုတာဟာဗျမစရိယနဲ့ပတ်သက်ပြီးတော့အမဲဆက်ဆိုတာဘာတွေလဲနော်မစင်ကြယ်ဘူးဆိုတာဘယ်ဟာကိုရည်ညွှန်းတာလဲအရှင်ဘုရားအော်မှန်နေအိမ်တော်မပြူကာမဆက်ဆံမှုမရှိဘူးဒါဗျမစရိယစစ်ပြီလားစင်ကြယ်တဲ့ဗျမစရိယမဖြစ်သေးဘူးလားဘယ်လိုမှဖြစ်မှာလဲဆိုတော့သိကျင်တဲ့စိတ်နဲ့အဲ့ဒီကိုပေးကုန်းကိုပေးလိုက်တဲ့အခါကျတော့မြတ်စွာဘုရားဒီတုတ်တန်ဟောဖို့ဖြစ်လာတယ်ပေါ့နော်ဒါတုတ်တက်ပေါ်လာခြင်းကြောင့်အဲ့တော့မြတ်စွာဘုရားဟောတာဟာဒီဒွါယံဒွါယသမပတ္တိဆိုစကားလုံးလေးရှိတယ်ဒီကာမကိစ္စတွေဟာနှစ်ဦးချင်းနှစ်ဦးဆက်ဆံတဲ့ကိစ္စတွေဖြစ်လို့ဒွါယံဒွါယသမပတ္တိစုံတွဲစုံတွဲလုပ်ရတဲ့အလုပ်မျိုးလို့ဒီလိုသတ်မှတ်တယ်စာပေရဲ့အဆိုပြောတာနော်ဒွါယံဒွါယသမပတ္တိအတွဲနဲ့အတွဲလေးတွေနဲ့ပြုလုပ်တဲ့ကိစ္စလို့ဒီလိုနာမည်ပေးတာပေါ့နော်ဒါရင်ကျေးတဲ့စကားလုံးပေါ့ရင်ကျေးတဲ့စကားလုံးတကယ်တော့ sexual relationship ကိုပြောတာเนาะအဲ့ဒါကာမကိစ္စဆက်ဆံမှုနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားအေးကျိုးပေါက်ပျောက်ကြားခြင်းမရှိဘဲနဲ့လုံးဝပြည့်ပြည့်စုံစုံစင်စင်ကြဲကြဲချစ်နေဆိုတာဘယ်လိုဟာခေါ်ရလဲလို့ဆိုရင်ဟုတ်ပြီအဲ့ဒါကိုရှင်းပြမယ်ကမ္ဘာဆက်ဆံမှုမရှိတာတော့မှန်တယ်ဒါလောက်လေးနဲ့ဗျမစာရိဟာဒီအမဲဆက်ကင်းတဲ့ဗျမစာရိအမဲဆက်ကင်းတဲ့ဗျမစရိကမဖြစ်သေးဘူးအိမ်တော်မပြူယုံနဲ့အမဲဆက်ကင်းတဲ့ဗျမစရိကမဖြစ်ဘူးတဲ့เนาะဗျမစရိကတိတ်ခါဘုဘဆောက်တည်ထားုံနဲ့ပြည့်စုံနဲ့စင်ကြယ်တဲ့ဗျမစရိကမဖြစ်ဘူးတဲ့တချို့ပုဂ္ဂိုလ်တွေဟာကမ္ဘာဆက်ဆံမှုမရှိတာမှန်တယ်သို့သောပါရီဖြစ်နေတတ်တုံဆိုတော့အမျိုးသမီးတယောက်ရဲ့ပြုစုယူရမှုကိုတာယာနေတဲ့ပုဂ္ဂိုလ်ကာမဆက်ဆံမှုတော့မရှိဘူးအမျိုးသမီးကဟုတ်လားအဲဒီနန္ဒာလေးလိမ့်ပေးတယ်အမျိုးသမီးရဲ့ပြုစုမှုကိုခံတယ်လို့ဆိုတာအမျိုးသမီးရဲ့ပြုစုမှုကိုခံတယ်နှိမ့်နယ်ပေးတယ်ရေချိုးပေးတယ်ဆုံနယ်ပေးတယ်စားတယ်မှာမတုခမတဥ္စာဒနပရိမတနနာပနတမ္ပဟနနံတာရိယတိတမ္ပဟနံတာရိယတိအမျိုးသမီးရဲ့ပြုစုယူရမှုတွေကိုတာယာနေတဲ့ပုဂ္ဂိုလ်ဟာကာမဆက်ဆံမှုမပြုတ်ပေမဲ့လို့သူ့ရဲ့ဗျမစရိယအကျင့်ဟာအဘဲဆက်တည်းရှိတယ်မစင်ကြယ်ဘူးလို့သူဆိုလို့အဲ့ဒါကိုပဲမေတုံငယ်လို့ပြောတာနော်မေတုံငယ်ဆွဲစကားအဲ့ဒီအဖြစ်လားယသောဗျာကိုယ်တိုင်ကလည်းမေထုနတန်ယောဂလို့သုံးခဲ့တယ်မေထုနတန်ယောဂဆိုတဲ့အကလုံးသုံးတယ်ဒီဆက်ဆံမှုတစ်မျိုးပဲဒါလဲအမျိုးသမီးတယောက်ရဲ့ပြုစုလုပ်ကျွေးမှုကိုတာယာတယ်ကျင့်တတ်တယ်ဒါကိုပဲအလိုရှိနေတယ်ရထားလို့ရှိရင်လည်းပီတိတွေဖြစ်တယ်နှစ်သက်နေတယ်အဲ့ဒါဟာကမ္မစရိယရဲ့အမဲဆက်ပဲတဲ့ကျိုးပက်ပြောက်ကျိုးပြက်ပေါက်ကြားပြောက်ကြားဖြစ်ခြင်းပဲလို့ဒီချက်ဟာလည်းပဲဒီဗျာမစရိယ
အမဲစထင်သွားခြင်းပဲလို့မြတ်စွာဘုရားဟောပြီပြောတယ်။ဒါဟာသူကျင့်တဲ့ဗြဟ္မစရိယသည်စင်ကြယ်တဲ့ပြည့်စုံတဲ့ဗြဟ္မစရိယမျိုးမဖြစ်ဘူးတဲ့။ဘာကြောင့်လို့ဆိုရင်တန်ယုတ်တော်မေထုနေနတန်ယောခေနတဲ့။မြို့သမီးတယောက်ရဲ့တတ်မှတ်တဲ့မြို့သမီးတယောက်ရဲ့ပြုစုယူရမှုနဲ့ပတ်သက်နေသေးတယ်။အဲ့တော့โอ้ပြောမယ်ဆိုရင် sexual relationship မရှိပေမဲ့လို့ကိုယ်ခန္ဓာချင်းဆက်ဆက်မှုရှိပေါ့เนาะตายာနေတယ်ခြေနဲ့နေတယ်ဆိုရဲသူကတဏ္ဍာနဲ့ဆက်သွယ်မှုရှိနေတယ်ဒါကြောင့်မို့လို့သူ့ရဲ့မြတ်သောအကျင့်ဟာလုံးဝစင်ကြယ်ပြည့်စုံတဲ့အကျင့်မဟုတ်ဘူးတဲ့အဲ့ဒါကိုအဲ့ဒီမြတ်သောအကျင့်ဟာဒီပြန်ကိုကျင့်တဲ့အကျင့်ဟာအမဲစက်တွေရှိသည့်အတွက်ကြောင့်ဒီအကျင့်ကိုအကြောင်းပြုပြီးစာတိကလည်းမလွတ်နိုင်ဘူးစရာကလည်းမလွတ်နိုင်ဘူးပရဏကလည်းမလွတ်နိုင်ဘူးဆိုလိုတာကတန်တရားမလွတ်ဘူးလို့ပြောတယ်သူအကျင့်ဟာစင်ကြယ်မှုမရှိသည့်အတွက်ကြောင့်နာပရိမုစတိစာတိယစရာယပရဏိနာနော်စာတိဆိုတဲ့တရားလည်းမလွတ်နိုင်ဘူးစရာလည်းမလွတ်နိုင်ဘူးပရဏကလည်းမလွတ်နိုင်ဘူးဒီဘဝမှာကြုံတွေ့ရတဲ့တောကဆိုတာလည်းမလွတ်နိုင်ဘူးပရိဒီဝကလည်းမလွတ်နိုင်ဘူးဒုက္ခဒေါမနတာကလည်းမလွတ်နိုင်ဘူးဥပါယတာဆိုတဲ့စိတ်ပင်မမှုကလည်းမလွတ်နိုင်ဘူးနောက်ဆုံးကုံကုံပြောရလို့ရှိရင်ဒုက္ခကမလွတ်နိုင်ဘူးအဲ့ဒီမြတ်သောအကျင့်ဟာဒုက္ခကနေထုတ်ဆောင်နိုင်တဲ့စွန့်ရည်တတ္တိမရှိဘူးဘာလို့လို့ဆိုရင်မေထုနတန်ယောဂသဘောမျိုးဖြစ်နေတယ်နော်ကမ္ဘောအာယုန်နဲ့ပတ်သက်ပြီးတာယာမှုဖြစ်နေတယ်။ဒါကြောင့်သူ့ရဲ့မြတ်သောအကျင့်ဟာအမဲစက်တွေနဲ့ဖြစ်နေတဲ့မစင်ကြယ်တဲ့မပြည့်စုံတဲ့မြတ်သောအကျင့်ဖြစ်တယ်။ဒါတစ်ခုမှတ်နော်။အမျိုးသမီးရဲ့ပြုစုယူရမှုကိုချိန်တတ်တာနှစ်သက်နေတာ။နောက်တစ်ခုကတော့အေးအဲ့ဒါလို့တော့အမျိုးသမီးရဲ့ပြုစုတာယူရတာချိန်တတ်နှစ်သက်ခြင်းတော့မရှိဘူးတဲ့။ဒါပေမဲ့လို့သူကပါလို့တုံးဆိုရင်မာတုကမေနတတ်တဲ့သင်္ဆက်ကတိတဲ့အမျိုးသမီးနဲ့ရှိရာမောစရာတွေပြောပြီးတော့အမျိုးသမီးနဲ့စကားပြောနေရတာကိုပဲသူကခြေနဲ့ရှိစရာတွေပြောတယ်တယောက်နဲ့တယောက်စားတယ်နောက်တယ်ပြောင်းတယ်ခုနကလို့အမျိုးသမီးကနေပြီးတော့ပြုစုတာတော့မဟုတ်ဘူးသို့တော့ရေမောပြောဆိုပြီးအမျိုးသမီးနဲ့ဒီစကားပြောရတာကို तू ခြေနဲ့နေတယ်အဲ့ဒီခြေနဲ့ပြီးတော့ဒီခံစားချက်ရှိနေတဲ့ပုဂ္ဂိုလ်ကလည်းဒါမေထုနတန်ယောကတမျိုးပဲတဲ့ဘာမေထုနတော့ဆိုစကားပြောနေရတဲ့အခါကျတော့သူ့အတန်ကြားနေရတယ်သူ့မြင်နေရတယ်အဲ့ဒီပုံမှာตายာနေတာตายာနေသည့်အတွက်ကြောင့်ကာမဆက်ဆံမှုမရှိဘူးလို့ဒါတနည်းအားဖြင့်တော့ကာမဆက်ဆံမှုတစ်ခုပဲပေါ့နော်အတန်ကြားတဲ့ရုပ်မြင်နေဆိုတဲ့ဒီအစင်းအယုံကလည်းကာမလို့ခေါ်တာပဲအတန်ကိုလည်းကာမလို့ခေါ်တာပဲနော်ဖွတ်တော့ဆိုရဲကာမမပါပေမဲ့လို့နော်အတန်တို့ဒီမြင်းနေရတာတို့ဒါတွေနဲ့ချိန်ပြီးတော့သူချိန်နဲ့အာရနေသည့်အတွက်ကြောင့်ဒီအချက်ဗျာမစရိယအချင်းကိုချင့်လျက်တန်းနဲ့ဒီလိုအချက်မျိုးကိုကျူးလွန်နေလို့ရှိရင်လည်းပဲဒါဟာဗြဟ္မစရိယအကျင့်ရဲ့အမဲစက်တစ်ခုပဲဖြစ်တယ်။ဒါဒုတိယမေထုငယ်လို့ခေါ်တယ်။တတိယအချက်ကတော့ဘာလို့ဆိုရင်ဟုတ်ပြီ။ကာမဆက်ဆံမှုလည်းမရှိဘူး။အမျိုးသမီးနဲ့တဝါဝါတဟဟရီးစရာမောစရာစားလိုက်နောက်လိုက်ပြောင်းလိုက်ဆိုတာလည်းမလုပ်ဘူးတဲ့။ဒါပေမဲ့လို့ပါလို့တုံးဆိုရင်အမျိုးသမီးကိုမျိုးသမီးနဲ့သူဟာမျက်လုံးချင်းဆုံပြီးတော့တစိမ့်စိမ့်ကြည့်နေတယ်ကြည့်ပြီးတော့ตายာနေတယ်အမျိုးသမီးကိုမျက်လုံးချင်းဆုံကြည့်ပြီးတော့ตายာနေတယ်ဒါလည်းရှိသေးတယ်เนาะမျိုးသမီးမျက်လုံးကိုမျက်လုံးချင်းဆုံပြီးတော့ตายာတဲ့စိတ်နဲ့ကြည့်နေလို့ရှိရင်စကားတစ်လုံးမှမပြောပေမဲ့လို့မျက်လုံးနဲ့ဆုံပြီးတော့ကြည့်နေခြင်းဟာလည်းပဲမေထုနတန်ယောကတမျိုးပဲတဲ့ဟုတ်တော့လို့ဆိုချိန်နေရတာကို तू ချိန်တ်နေချိန်တ်နေတော့ तू မြတ်သောအကျင့်ကိုချိန်နေဆိုတဲ့ဟာကာမဆက်ဆံမှုမရှိပေမဲ့လို့
Da bin ich mir so in China, da China wieder, dann habe ich Bohani da besucht, da habe ich mit Tuna da ja gerade Miube, Sasamut Miube, lo. Er hat sich doch schon, ne? Du jene, der Masriya ha, die, wie so ne, der Masriya mal Pfiffu, Sinjere, der Masriya mal Pfiffu. Er hat auch gut gehört, die China mir so in, ja. Wenn man mal Bibi so ne, die Masse ja gern sind, die Kuh, Hora, Pschitte, ne? Geh kaum mit, ne, die Kuh, ne? Am Jodamine, Song Sie wieder. Mialonien, Song wieder. Tschüss, Jin, na, da ja, ne, da, ne, mal lauba, wude. Mal laudon, so, ne? Hobe, enga, hobe, kanga. Am Jodamine, die Chin, so, ne, da, na, taum wieder. Die haben wir schon gesehen. Da muss ich mir das Gabionieren auch, du hast gesehen. Ich muss mir jemand nieren auch, du hast die Bürgerin nachtauen wieder, bitte schön. Da muss dann ja gerade der Miube, mit einer dann ja gerade der Miube, dann da Miube wie eine Bande wieder, dann da da gerade schön die da schön da ja, du ja, mir da jemand jemand ja die ha, am besten die ne schön die, mit Sinjai wo, mit Bieso wo, die du, dann mal die check oder wie, ja so ja, schön ja, kein na, dann mal ngajaro, hau de အမျိုးသမီးနဲ့ကာမဆက်ဆံတာမရှိဘူး။တော့မရှိုံနဲ့မဟုတ်ဘူး။အမျိုးသမီးရဲ့ပြုစုယူရမှုကိုလည်းမခံဘူး။နောက်ပြီးတော့တဦးနဲ့တူကြီးစဲနောက်ပြောင်းတာလည်းမလုပ်ဘူး။မျက်လုံးချင်းဆုံပြီးကြီးတာလည်းမလုပ်ဘူး။အတန်းကိုနားထောင်ပြီးတော့ဂျင်းနဲ့နေတာလည်းမလုပ်ဘူး။ဘာလုပ်တော့ဆိုတော့တယောက်တည်းရှေ့ရခင်ကအမျိုးသမီးနဲ့သူဟာဒီ ရှည်ရဲရာတွေစကားပြောခဲ့တာတွေတူတူနောက်ပြောင်းခဲ့တာတွေအဲ့ဒါတွေပြန်တွေးပြီးတော့ဒါတွေကိုလွန်းလွန်းဆွပြီးရှင်နဲ့နေသေးလို့ရှိရင်လည်းပဲပြမသူ့ရဲ့ပြမစရိယာမြတ်တော်ချင်းဟာအမဲဆက်ထင်းနေပြီတဲ့ဖြစ်ဆုံးနေပြမစရိယာဖြစ်ဘူးတဲ့စင်ကြဲတဲ့ပြမစရိယာဖြစ်ဘူးအမျိုးသမီးပေါ်မှာအတိတ်ကဟာတွေကိုပြန်ပြီးတော့လွန်းဆွနေတဲ့ မေထုနာတန်ယောဂဆိုတာနဲ့သူကဖြစ်နေတယ်ဒါလည်းမေရုံငယ်တမျိုးလို့သူပြောတာเนาะတနည်းအားဖြင့်ဒီကာမဆိုတဲ့လူချင်းစရာအာယုန်ဒီဘောကနေမခွာနိုင်သေးသမျှသူကဒါရှိတယ်မြတ်စွာဘုရားရဲ့တရားတော်ကဒီရာဂကိုဖယ်ရှားနိုင်မှုကျင့်ရမှာကိုအဲ့တော့မဖယ်ရှားဘဲနဲ့တိုးပွားနေတယ်ဆိုရင်ဘုရားရဲ့ဆုံးမနဲ့ဆန့်ကျင်နေတယ် အဲ့တော့ဆန်းကျင်တဲ့ပြမစရိယအကျင့်ကရာဂကိုဖယ်ဖို့ဒေါသကိုဖယ်ဖို့မောဟကိုဖယ်ဖို့ကိလေသာတွေကိုဖယ်ဖို့ကျင့်တာဖြစ်တယ်သို့တော့အဲ့ဒီလိုကျင့်နေပါလျက်နဲ့ရာဂနဲ့ပြန်တွဲနေတယ်ဆိုလို့ရှိရင်ဒါလည်းပဲရုံးမထွက်နိုင်သေးတဲ့ကိစ္စတစ်ခုဖြစ်လို့သူကျင့်နေတဲ့မြတ်သောအကျင့်ဟာပြည့်ပြည့်စုံတဲ့စင်ကြယ်တဲ့မြတ်သောအကျင့်ဖြစ်ပါဘူး သာနေတော်နေဘုန်းကြီးကိုမြတ်စွာဘုရားရှင်းပြတာ။နောက်၆နံပါတ်ကျတော့ပါရှင်းပြတော့ဆို။ဟုတ်တယ်။အခုပြောခဲ့တာတွေသူတခုမှမလုပ်ဘူး။အမျိုးသမီးနဲ့အတိတ်တုန်းကစကားပြောခဲ့ရေခဲ့မောခဲ့တာတွေကိုလည်းပြန်တွေးပြီးတော့ရှင်းတတ်နေတဲ့စိတ်ပဲဖြစ်ဘူး။ဒါပေမဲ့သူပါဖြစ်နေတော့ဆို။ ပစ္စည်းဥစ္စာချမ်းသာတဲ့အယက်ထဲကစနီးမောင်နှံတို့ပျော်ပျော်ရွှင်ရွှင်သွားတာလာတာစားတာတောက်တာအတူတွဲပြီးတော့နေထိုင်ကြတာတွေကိုချီပြီးတော့အားကြတဲ့စိတ်လေးဖြစ်လို့ရှိရင်လည်းပဲဒါလည်းမေထုနတ်တန်ယောကတမျိုးပဲအားကြတာဒါသူနဲ့ပတ်သက်ပြီးဘာမှမရှိပေမဲ့လို့
အဲ့ဒီလိုဇုံလွဲကိုအားကြတာဇနီးမောင်နှံတယောက်ကိုချိန်ပြီးတော့အားကြတာချိန်တတ်တယ်သူတို့ဘဝကိုပျော်လိမ့်မယ်လို့ယူဆတာအဲ့ဒီလိုသူများတွဲသွားတာကိုချိန်ပြီးတော့အားကြတဲ့စိတ်ဖြစ်နေလို့ရှိရင်လည်းပဲဒါမေထုနတန်ယောက်ကတမျိုးပဲမေထုငိုင်တမျိုးပဲသူချင်းနဲ့မြတ်သောအချက်ဟာအမဲဆက်တွေရှိနေတယ်ပြည့်စုံတဲ့အချက်ဖြစ်ဘူးဆက်ဆက်ရတယ်လို့ဟောတယ်ကနောက်ခုနှစ်နံပါတ်ကြတော့အဲ့ဒီလိုလေသူမလုပ်ပါဘူးတဲ့အမျိုးသမီးနဲ့ပတ်သက်တဲ့ကိစ္စတစ်ခုမှသူမရှိဘူးအခုပြောတာလေအမျိုးသမီးနဲ့ပတ်သက်တာလေကြည့်ပဲသူမြတ်သောအကျင့်ကိုကျင့်တယ်အမျိုးသမီးနဲ့ဘာမှမပတ်သက်ဘူးဒီခုနှစ်နံပါတ်ကြတော့မပတ်သက်ပေမဲ့လို့သူဒီဗြဟ္မစရိယမြတ်သောအကျင့်ကိုကျင့်ခြင်းဖြင့်သူရင်နဲ့နှလုံးထဲမှာလူချင်းတန်တတ်မှုတစ်ခုရှိတယ်။ငါဒီပြန်သောအကျင့်ကိုချင်းချင်းအားဖြင့်နောက်ဘဝမှာနတ်မင်းရင်နဲ့ဖြစ်ရမယ်။နတ်ရင်နဲ့ဖြစ်ရမယ်။တကူကြီးတဲ့နတ်မင်းရင်နဲ့ဖြစ်ရမယ်။ဖြစ်ချင်တယ်ပေါ့။တကူကြီးတဲ့နတ်မင်းနေထင်ရှားတဲ့နတ်ပြည်ဒီအကျင့်နဲ့ပဲဒီအကျင့်ဟာနတ်ပြည်အတွက်ဘုံတကူကြီးတဲ့နတ်ဖြစ်ဖို့အတွက်ဖြစ်ပါစေဆိုတဲ့စိတ်ဆန္ဒလေးတစ်ခုရှိလာတယ်နော်ဣမိနဟံသီလေနဝါဝတေနဝါတပေနဝါဗြဟ္မစရိယေနဝါဒေဝောဝါဘဝိတ္တိဒေဝိညတရောဝါဆိုသူကျင့်တဲ့အကျင့်နဲ့သူကနတ်ဘဝကိုဆုတောင်းတယ်နမင်းကြီးဖြစ်ရပါလို့ဤလို့အဲ့ဒီလိုဒီဘဝတစ်ခုကိုပေါ်မှာตายရတွေ့တာပြီးတော့ဆုတောင်းပြီးတော့ကျင့်တဲ့ဗြဟ္မစရိယဟာလည်းပဲအမဲဆက်တွေထင်တယ်ဗြဟ္မစရိယပဲတဲ့ပြည့်ပြည့်စုံတယ်ဗြဟ္မစရိယဖြစ်ဘူးတဲ့ဒါလည်းအမဲဆက်တစ်ခုဖြစ်သွားတယ်ခုနပြောတယ်မြတ်သောအကျင့်ဆိုတာကိလေသာပယ်ဖို့ကျင့်တာဖြစ်တယ်သူကကိလေသာတိုးပွားဖို့ဖြစ်သွားတယ်အဲကြောင့်မလို့မပြည့်စုံဘူးမစင်ကြယ်ဘူးလို့ရသော်ဗျာဒီခုနှစ်ခုကိုမေရုငယ်ခုနှစ်ခုအနေနဲ့မှတ်သားနေကြရတယ်ပေါ့နော်မေရုငယ်ခုနှစ်ခုဆိုပြီးတော့ရသော်ဗျာသုံးတဲ့စကားလုံးကလည်းတတနာမေထုနတန်ယောဂနာဆိုရဲဒီစကားလုံးကိုသုံးတယ်မေရုံသဘောမျိုးဆန်နဲ့မေရုံသဘောမျိုးဆန်နဲ့သူကအာယုန်နဲ့စိတ်နဲ့နှစ်ခုပေါင်းဆက်ပြီးတော့ราကကိုမွေးဖွားနေတယ်အနေထားမျိုးဖြစ်သည့်အတွက်ကြောင့်ဒါလဲမေရုံမှုတစ်မျိုးပဲလို့ရသော်ပြားကလောကလူတွေရဲ့ဗြဟ္မစာရိဗြဟ္မစာရိနဲ့เนาะရတော့ချင်းကိုကျင့်သူလို့ကိုယ့်ကိုကြောညာထားပေမဲ့လို့အခုပြောတဲ့အနေထားတွေကမကင်းညဘူးမကင်းလို့ရှင်သူချင်းတဲ့အချင်းဟာဖြည်းဖြည်းစုံနဲ့ဗြဟ္မစာရိကမဖြစ်ဘူးလို့သူတို့ဆိုချင်တာပေါ့เนาะအဲ့တော့ချုပ်ပြီးတော့ပေါင်းကြည့်လိုက်မယ်ဆိုလို့ရှင်ဒီကမ္ဘာကြီးစကျူးလွန်တာတော့ဒါမေရုဏသေးချတယ်အဲ့ဒါတော့မေရုံကြီးလို့မှတ်လိုက်ပေါ့ကမ္ဘာဆက်ဆန်ကမ္ဘာဆက်ဆန်တော့မဟုတ်ဘဲနဲ့နော်နံပါတ်1အမျိုးသမီးရဲ့ပြုစုယူရမှုကိုတားရတာနံပါတ်2ကအမျိုးသမီးနဲ့အတူတကွာရဲမောနောက်ပြောင်ချီစဲပြောဆိုတာနံပါတ်3ကအမျိုးသမီးနဲ့မျက်လုံးချင်းဆိုင်ပြီးတော့ကြည့်ပြီးတားရတာနံပါတ်4ကအမျိုးသမီးရဲ့အတန်တစ်ဖက်ခန်းကဟိုဘက်ခန်းကနိုင်ရင်တစ်ဖက်ကအမျိုးသမီးရဲ့အတန်ကိုကြားပြီးတော့တားရတွေ့တာမှုတွေဖြစ်တာနံပါတ်5ကအမျိုးသမီးနဲ့ပြုံးခဲ့ရေခဲ့စကားပြောခဲ့တာတွေကိုပြန်လည်တွေးပြီးတော့ခြေနဲ့နှစ်သက်နေတာနံပါတ်6ကတော့ဇနီးမောင်နှံနှစ်ယောက်ကိုချိန်ပြီးတော့အားကြပြီးသူတို့လူဖြစ်ချင်တာနံပါတ်9ကတော့ကိုချင်းနဲ့ဗြဟ္မစရိယဟာမြတ်သောအချင်းဖြစ်
နမင်းတို့နဘဝတန်တာပြီးတော့ကျင့်တာနဘဝရောက်ဖို့ရတော်ခြင်းကိုကျင့်တယ်အဲ့ဒါကိုမေတုံငယ်ခုနှစ်ပါးလို့သူတို့ပြောတာ sexual relationship မဟုတ်ဘူးသို့တော့တနည်းအားဖြင့်ကာမဂုဏ်အာယုန်ကိစ္စတွေပေါ်မှာတွေ့တာမှုတွေကျင့်တတ်မှုတွေဖြစ်နေတယ်အဲ့ဒီဖြစ်သောကြောင့်သူကျင့်တဲ့မြတ်သောကျင့်သည်အမဲဆက်ထင်းနေတဲ့ပြတ်တော်အချင်းပဲကျိုးပြတ်တယ်ပေါက်တယ်ကွက်ကြားဖြစ်တယ်အပြောက်ထင်းတယ်ဆိုတဲ့ပြည့်ပြည့်စုံတဲ့စင်ကြယ်တန်ရှင်တဲ့မြတ်မစရိယမဖြစ်ဘူးလို့ရသော်ဗျာကဒီလိုဟောတာဒီလိုဟောပြီးတော့ဒီကုန်းကျုံမှာမြတ်စွာဘုရားဘာဟောလိုက်တော့ဆိုရင်ဒီဏိကုံးချုပ်လေးကတော့ပုံနာကြီးထင်တယ်လို့မဟုတ်ဘူးလို့ဆိုလိုတဲ့အဓိပ္ပာယ်ရပုံနာကြီးကတော့ရိုးရိုးရှင်းရှင်းတာမန်လူတယောက်တွေးသလိုတွေးမှာပေါ့ဟာကောရမဖျားဟာငငယ်တော့အိမ်တော်ရှိခဲ့တယ်စနီးရှိတယ်တားရှိတယ်မိသားစုတွေရှိတယ်တချို့ကျန်းနေရာဆိုလို့ရှိရင်တော့ရှင်တော်ရရတယောက်ထဲတော့မကဘူးပေါ့လို့ဆိုတာရှိသေးတယ်နော်အဲ့တော့ဖယ်နည်းနဲ့မဆိုဂေါ်ဘဘုရားဟာစွန့်ခွာလာရပေမဲ့လို့သူစိတ်ကတော့တခါတရံကျတော့တားလွန်တဲ့တားလွန်တဲ့စိတ်နော်စနီးလွန်တဲ့စိတ်ကလေးတော့ဖြစ်ကောင်းဖြစ်လေဦးမယ်သူမြတ်သောအကျင့်ကိုကျင့်နေတယ်လို့ဆိုပေမဲ့လို့အဲ့ဒီစိတ်တွေဖြစ်နေဒါပုရုဇဉ်တရားအနေနဲ့တွေးနိုင်တယ်ဒါတွေးနိုင်ပုရုဇဉ်တရားအနေနဲ့ဒီလိုပဲတွေးမှာပုရုဇဉ်တရားအဲ့လိုပဲတွေးတာပဲလေဒေဝရရဲ့အဖေသုဘဗုဒ္ဓဆိုရက်ဒေဝရတို့ယသောတရာတို့ရဲ့အဖေသူစဉ်းစားတာပဲချစ်ဒေဝရကိုယ်တိုင်လည်းစဉ်းစားတာဘယ်လိုစဉ်းစားဒီတမန်တူတွေစဉ်းစားတယ်လို့စဉ်းစားတိဋ္ဌာထဂေါရမဟာငါအမတို့တော့ငယ်ဝင်ရပါတယ်ဒေဝရကငယ်ဝင်ရတယ်တောင်းမို့ဒါပေမဲ့အိန္ဒိယကရေးတဲ့ဇာကားတွေတော့ဒေဝရကကြီးနေတယ်เนาะတက်ကြီးတယ်အဲ့တော့ငါအမကိုယူပြီးတော့ကလေးတယောက်နဲ့ပြစ်ထားခဲ့တာဒါတွေးပါပဲလေဒါအရက်တွေးတွေးရင်တော့ဒီတိုင်းပဲတွေးပါငါအမကိုယူပြီးတော့ကလေးတယောက်နဲ့ပြစ်ထားခဲ့တယ်ပြီးတော့ငါတူတန်ရစင်းနဲ့သင်္ကန်းဝတ်လာတော့ငါကိုရန်လုတ်တယ်။ငါပေါ်မှာမကြည့်ဘူး။ငါရန်သူဖြစ်ရတယ်ဆိုဒါဒေဝရရဲ့နာကြီးချက်တည်းอ่ะအဲ့ဒါတွေပါ။အဲ့ဒါပါ။ဒါတကယ်လဲဟုတ်မှတ်တမ်းမရှိဘူးမဟုတ်ရှိ။ဒေဝရရဲ့ဒီဒေဝရရဲ့ပြောဆိုမှုတွေနဲ့ရသော်ဘုရားပေါ်မှာအထင်မြင်လွဲနေတဲ့တာဂိဝိမင်းတယောက်ရှိတယ်သူကထန္တပါဏိလို့ခေါ်တယ်မြတ်စွာဘုရားစီကိုလာတဲ့အခါမှာမြတ်စွာဘုရားကိုငေါတော့တော့ပြောသွားတာလေသူပဲဓိဝရကသူ့ကိုပြောထားတာအခုပြောတဲ့စကားတွေဓိဝရကပြောတာငါ့မှာယူတယ်ကလေးတောင်နဲ့ပြစ်ထားခဲ့တယ်ပြီးတော့ငါသင်္ကန်းဝတ်လာပြန်တော့လေငါ့ကိုဦးစားပေးဘူးဟိုတာရိပုတ္တရာတို့မောက္ကလန်တို့ပဲရှည်တန်းတင်တယ်ငါတို့ကြတော့ခြောင်ထိုးထားတယ်ဒါလူခံစားတာဒီတိုင်းပဲခံစားနိုင်နော်ခံစားမှာပဲဘာလို့လို့ဆိုသူကရောက်ဖက်လဲတော်တယ်ညီကိုလဲတော်တယ်တော်တယ်အဲ့ဒီမှာသူဦးစားပေးခြင်းမခံရအောင်ဦးစားပေးခြင်းမခံတော့ဦးစားပေးရင်ငါပဲဦးစားပေးရမယ်အခုတော့မဟုတ်တဲ့ဟိုဗျမနာတွေပုံနာတွေသွားဦးစားပေးတယ်ပေါ့အရိဗုဒ္ဓရောမောက္ကလန်ရောပုံနာတွေသွားမျက်နှာသာပေးတယ်။ငါတို့ကြတော့ပြစ်ထားတယ်လို့။ဒါသူ့ရဲ့ခံစားချက်။ဒါလောကလူတွေရဲ့ခံစားချက်နဲ့ညီညွတ်ပါတယ်။ညီညွတ်တယ်။အဲ့တော့အဲ့ဒါလိုပဲဒီဇာနုသုံးနည်းဆိုတဲ့ပုံနာကြီးကသူတွေးတာ။ဂေါရမယဟန်ဟာမင်းသားဘွားတော်ကအိမ်တော်ရှိတယ်။ဒါလည်းတားတယောက်လည်းရတယ်လို့ဆိုတယ်။အဲ့တော့သူ
ဘလို့ပဲတရားဓမ္မတွေနဲ့ပြတ်တော်အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်လုံးဝခံပေးမယ်လို့တခါတရံတော့သားလွန်မှာပဲဇနီးလွန်မှာပဲဆိုရအတွေးလေးတော့တွေးတာပေါ့နော်တွေးမှာပေါ့အဲကြောင့်သူတို့လူသူတို့ပုံနာတွေအကျင့်နဲ့ပြမစာတွေသူတို့ကျင့်နေတဲ့အကျင့်ဟာဖြည်းဖြည်းစုံနဲ့ပြမစာတွေလို့သူတို့ထင်တော့သူတို့လူပဲလို့စိတ်ထဲမှာတွေးမှာပေါ့လောကမှာ level တို့ degree တို့အတန်တူပေမဲ့လို့ level တို့ degree တို့ကွဲပြားသေးတယ်နော်အတန်ကတော့တူတူပဲမြတ်တော်အကျင့်ကိုကျင့်နေဗြဟ္မစာရိဆိုတဲ့စကားလုံးတူတယ်သို့တော့ဒီတယောက်ကျင့်နေဗြဟ္မစရိယာနဲ့ဟိုတယောက်ကျင့်နေဗြဟ္မစရိယာ degree ကြတော့กว่าတယ်ဥပမာဘွဲရတာချင်းတူတယ်ဒါပေမဲ့လို့သူတို့နှစ်ယောက်အရင်ချင်းချင်းကြတော့กว่าလူဟာပွဲရတာချင်းတူတယ်အလုံးကိုင်းချင်းနိုင်တူတယ်တိုင်မဲ့လို့ထက်မြက်မှုတို့အရေးချင်းတို့ကြတော့ကွဲပြားတာပဲအဲ့တော့ तू ကအဲ့ဒီလူလောကမှာဖြစ်တာတွေကိုကြည့်ပြီးတော့မြတ်စွာဘုရားကလည်းဗြဟ္မစာရီသူတို့ဗြဟ္မဏတွေကလည်းဗြဟ္မစာရီဆိုတော့တို့ဗြဟ္မစာရီလို့လည်း तू လည်းတူတူပါပဲတိုင်မဲ့တို့ဗြဟ္မစာရီကသူ့ရဲ့တောင်းตาသေးတယ်ဘာဖြစ်လို့လို့ဆို48နှစ်အိမ်တောင်းမပြုတ်အောင် तू က16နှစ်ကအိမ်တောင်းကြခဲ့တယ်ဆိုအရောတာရလို့ထင်ကောင်းထင်မှာပုံနာသူပဲယူဆမဲ့တဲ့သူကအိမ်တော်ပြုတ်တယ်အဲ့ဒါကြောင့်မလို့သူမေးတဲ့မိခွန်လေးကငေါတော့တော့မေးလိုက်တာအရှင်ဂေါရမလည်းပဲဗြဟ္မစာရီလို့ဝန်ခံသလားဆိုသူတို့ကတော့ဗြဟ္မစာရီလို့သူတို့ဝန်ခံတယ်အရှင်ဂေါရမလည်းပဲဗြဟ္မစာရီလို့ဝန်ခံသလားဆိုတော့မြတ်စွာဘုရားကထိတိမိမိဖြေလိုက်တာဒီအချက်ကြောင့်နော်ထီထီပီပီဖြေလိုက်တာလောကကြီးမှာကျွပေါပျောက်ကြခြင်းမရှိပြည့်ပြည့်စုံတဲ့မြတ်သောအချင်းဗြဟ္မစရိယကိုချင့်တယ်လို့ပုဂ္ဂိုလ်တယောက်ကိုပြောမယ်ဆိုရင်ငါ့ကိုပဲပြောလို့ရမယ်ငါဟာပြည့်ပြည့်စုံတဲ့လောကစင်ကြယ်တဲ့ဗြဟ္မစရိယကိုချင့်သူဖြစ်တယ်မှန်တယ်လူဘဝတော့ကအိမ်တော်ပြုခဲ့တယ်တောထွက်လာတဲ့အချိန်ကနေစပြီးတော့ပြန်ပြီးတော့တတိယတာတစ်ခါမှမရှိဘူးဒီဖျားဖြစ်မှမဟုတ်ဘူးဖျားမဖြစ်ခင်ကလည်းပဲပြန်တတိရတာမျိုးမရှိဘူးတရားကျင့်ဖို့ပဲမြတ်စွာဘုရားအောင်ကြိုးစားခဲ့တယ်လုံးဝအိမ်ပြန်ပြီးတော့တတိရတဲ့အနေအထားမျိုးဖျားလုံးတရားကျင့်တဲ့အခါမှာဘလောက်ခက်ခဲပင်ပန်းတယ်လဲဆိုတော့ဘုရားဝင်ဖတ်ဖူးတဲ့လူတွေသိတာပေါ့နော်အဲ့လိုခက်ခဲတာတောင်မှပဲခက်ခဲတာတွေနဲ့ကြုံတဲ့အခါမှာနန်းတော်ကိုပြန်မဲ့တတိယရာမျိုးမရှိဘူးလို့မြတ်စွာဘုရား။တာမန်ပုဂ္ဂိုလ်တွေဆိုလို့ရှိရင်တော့ကဲမထူးပါဘူးအိမ်ပြန်နာကောင်းပါတယ်လို့ဖြစ်မှာ။မိသားစုနဲ့ပဲနေပါတော့မယ်။ခက်ခဲလို့ရှိရင်လူတွေကလက်လျှော့တတ်တယ်လေ။မြတ်စွာဘုရားမှာအဲ့ဒီလိုစိတ်ကိုတစ်စိတ်မှမဝင်ဘူးလေ။ဟောအဲ့တော့သို့တော့ဒါတွေကိုကာမဝိတက်လို့ခေါ်တယ်။အဲ့ဒီလိုအိမ်ပြန်မယ်ခရိုင်လူမိသားစုဘဝမှာနေပဲဆိုတော့စိတ်ဟာဖះအလောင်းဘဝကလေးကလုံးဝလုံးဝမရှိခဲ့ဘူးတဲ့ခေါင်းထဲမှာမြတ်စွာဘုရားကကာမဝိတက်လို့သုံးသတ်တာလေးကဘာရောဆိုလို့ရှိရင်ဒုက္ခရစရိယချင်းတော့ပိန်ချုံသွားပြီးတော့ကျမကြီးအရာကြီးထိကြိုက်သွားတယ်အဲ့ဒီမှာပြန်ပြီးတော့ဒီအချင်းမားတယ်မှန်ကန်တဲ့အချက်တစ်ခုပြန်ကြည့်မယ်ဆိုပြီးခန္ဓာကိုယ်ကိုပြန်ပြီးတော့အင်အားလေးတရားကျင့်နိုင်အောင်အင်အားရဖို့အတွက်အစာအာဟာရပြန်စားတဲ့ခါမှာအဲ့ဒီခန္ဓာကိုယ်ဟာပြန်ပြီးတော့ပြည့်ဖြိုးလာတယ်အဲ့ဒီအချိန်လေးမှာငါခန္ဓာကိုယ်လေးကပြန်ပြီးတော့ပြည့်ဖြိုးလာပါလားလို့ဆိုတာလေးတွေးတာကိုပဲမြတ်စွာဘုရားကာမဝိတက်လို့သတ်မှတ်တယ်ဒီဝိတက်မျိုးနောက်ထပ်မဖြစ်စေရဘူးအဲ့တော့ကာမဝိတက်အိမ်တတိရတဲ့ကာမဝိတက်မဟုတ်ဘူးเนาะအဲ့တော့နေတော့ကာမဝိတက်လို့သတ်မှတ်ပြီးတော့ရသော်ဗျာဒီတွေးမျိုးကိုမတွေးတော့ဘူးတို့အဲ့တော့နောက်ချောင်းပြန်နဲ့တောထွက်ပြီးတော့မြတ်သောအချင်းကိုကျင့်တဲ့အချိန်ကစပြီးတော့ဖះဟာနောက်ချောင်းပြန်ခဲ့တာမရှိခဲ့ဘူးစိတ်ထဲလည်းမပေါ်ဘူးခေါင်းထဲလည်းပဲတော့မှမတွေးဘူးပြန်မစင်းသာဘူးအဲ့ဒါလို့တန်ရှင်းစင်ကြအောင်ကျင့်ခဲ့တယ်ဆိုတာထင်ရှားစေလို့
ပုံနာကြီးထင်တယ်လို့အိမ်ကိုလွန်နေလိမ့်မယ်လို့ငယ်ငယ်တော့ဟာပြန်တတိယနေလိမ့်မယ်လို့ဒီလိုဟာမျိုးတွေဖះမှာလုံးဝမရှိဘူးအလောင်းတော်ဘောကလည်းမရှိဘူးဆိုတာကိုထင်ရှားအောင်ယောက်ျားဗျာဖြေဆိုပြီးဏိဂုံးချုပ်တဲ့အခါကျတော့ဒါကိုထည့်ပြီးတော့ဏိဂုံးချုပ်တယ်ယောက်ျားဗျာယာဝကိဝင်းစာဟံပြမနာဣမေတံတတ္တနာမေထုနတန်ယောဂနာအညတရိညမေထုနတန်ယောဂံအတ္တရံအပိဟိနံတမနုပတေပြောလိုတာကအခုပြောတဲ့ခုနှစ်ချက်ခုပြောတဲ့ခုနှစ်ချက်တစ်ချက်မှယေဆဗျာဟောခုနှစ်ချက်ခုနှစ်ချက်ကိုပြန်ပြောပြမယ်ခုနှစ်ချက်အမျိုးသမီးရဲ့ပြုစုယူရမှုကိုတာရတာတစ်ချက်အမျိုးသမီးရဲ့ပြုစုယူရမှုကိုသာရတယ်။နှစ်အမျိုးသမီးနဲ့ကြီးစေရေမောရတာကိုသာရတယ်။သုံးအမျိုးသမီးနဲ့မျက်နှာချင်းဆုံစည်းပြီးတော့ကြည့်ရတာကိုသာရတယ်။လေးအမျိုးသမီးရဲ့အတန်းကိုနားထောင်ပြီးတော့သာရတယ်။ငါအမျိုးသမီးနဲ့အတိတ်ကအတူနေခဲ့တာတွေပြောခဲ့ကြတာဆိုခဲ့ကြတာတဝတူချီဆက်ခဲ့ကြတာတွေကိုပြန်ပြီးတော့တွေးပြီးตายရတာတော့မရှိဘူး6သူတပါတွဲသွားတာကိုလည်းကြည့်ပြီးတော့အားကြတယ်ကျေနပ်တယ်ဆိုတာမရှိဘူးခွန်ဒီအကျင့်ရဲ့ဥတီချက်ဟာရတော့ချင်းကျင့်ပြီးတော့နောက်ဘဝမှာကောင်းစားဖို့ဆိုတာခေါင်းထဲမှာမရှိဘူးဘဝအဆုံးသတ်ရေးပဲမြတ်စွာဘုရားကျင့်တာเนาะအမှန်တရားကိုသိပြီးတော့ဘဝဒုက္ခကလွတ်မြောက်ရေးသွားတာနောက်ဘဝနတ်ဖြစ်ဖို့လည်းမဟုတ်ဘူးစကြဝဠာမင်းဖြစ်ဖို့လည်းမဟုတ်ဘူးဘာကူမှအလဲလဲလောက်တာမဟုတ်ဘူးဒါကြောင့်မလို့ဒီမေထုနဒီတန်ယောဂဆိုတဲ့ဒီမေထုငယ်ခုနှစ်မျိုးဟာမြတ်စွာဘုရားလုံးဝခင်ရှင်တယ်ဆိုတော့ဒါပွွင့်ပွွင့်လင်းလင်းကြီးညာလိုက်တာပဲရတော်ရရားကိုသူပြန်ပြီးသတိမရဘူးလို့ဆိုလိုတာပဲအဓိပ္ပာယ်เนาะပြောလိုက်မယ်ဆိုရင်အဲ့ဒါလေးပြန်ပြီးတော့တတိယလွန်ဆွနေတာသူ့မှာမရှိဘူးဒါလည်းမကဘူးသူများကိုလည်းအားမကြဘူးဒီအကျင့်နဲ့နောက်ဘဝရဖို့ဆိုတာလည်းမမျှော်မှန်းဘူးဆိုတာကိုမြတ်စွာဘုရားအတိအလင်းပြောလိုက်တာတိလင်းပြောပြီးတော့ဏိဂုံးချုပ်မှာအခုလိုမျိုးသမီးနဲ့ပတ်သက်တဲ့သို့မဟုတ်အလဲအလှယ်လုပ်တဲ့တွေ့တာမှုဆိုတဲ့ဆက်သွယ်မှုမျိုးတွေသူ့ရဲ့တဏ္ဍာမှာမပြောက်သေးဘူးဆိုတာသူတွေ့မယ်သူ့တဏ္ဍာမှာဒီစိတ်ဓာတ်တွေရှိနေသေးတယ်လို့ငါသိသမျှကလပ်ပလုံးနဲ့လောကကြီးမှာဖယားရတ္တမေရတ္တဖူတပ်ညွတ်ညံတော်ကြီးကိုရတဲ့ဖယားဖြစ်ပြီးလို့ငါဝန်မခံသေးဘူးတဲ့။ဟောဒီအချက်တွေသူ့မှာမကင်းသေးဘူးဆိုရင်သူဖယားလို့သူဝန်မခံဘူးတဲ့။မန္တရားကိုသူသိပြီးပြီလို့ဝန်ခံမှုမပြုဘူးတဲ့ယတ္တောသခောအဟံပြမနဣမိတံတတ္တနာမေထုနတံယောဂန္တသူကိုယ်တိုင်လေးလာစဉ်းစားကြည့်လိုက်တဲ့အခါသူဟာရသော်ဘုရားမှာဒီမေထုငယ်လို့ခေါ်တဲ့မေထုနတံယောဂအချက်ခုနှစ်ချက်လုံးလုံးဝကင်းရှင်းတယ်ရှင်တဲ့နှလုံးထဲမှာကျွမ်းနံကြံနာလုံးဝမရှိဘူးလုံးဝမရှိဘူးဆိုတာတိတော်မှာသူဟာသမ္မသမ္ဗုဒ္ဓအမြတ်ဆုံးသောအဋ္ဌဉာဏ်ကိုရတဲ့ဖရာလို့သူဝန်ခံပြီးကြီးညာခဲ့တာဖြစ်တယ်။လောကကင်းရှင်းတဲ့အကြောင်းကိုယေဆောဗျာရဲရဲတောက်တော့ပြန်ပြီးတော့ပြောပြီးညာနေသပ္ပနမေထဒနံဥထပါတိ။ငါမှာထူးခြားတဲ့ညာအတ္တနာမှာဖြစ်လာပြီးတပ္ပိတညာသမ္မိတညာဆိုတာသိကျင်လို့အာရုံပြုလိုက်လို့ရှင်သိเสียမှန်သမ ्या ကိုအကုန်သိနိုင်တာအမြဲတမ်းသိနေတဲ့သမ္မိတညာမဟုတ်ဘူးသိကျင်လို့အာရုံပြုလိုက်လို့ရှင်အပိပင်ဒါစီမရှိဘဲနဲ့သိတာမသိကျင်ဘူးဆိုလို့ရှင်လည်းဒီညာကိုအသုံးမချဘူးဆိုလို့ရှင်လည်းဒီညာကတော့ဟိုသိနေတာမဟုတ်ဘူးเนาะတချို့ကသမ္မိတညာကိုແລະປະຕິດປີတော့ຕັນຕຍາဖြစ်တဲ့လူတွေလည်းရှိတယ်။ຕະວິດຍະညာဆိုတာ
ဒီအမြဲတမ်းသိနေတာကိုပြောတာမဟုတ်ဘူးသိချင်လို့အာယုံပြုလိုက်လို့ရှိရင်မသိတဲ့ဟာဆိုတော့ခုမှမဖြစ်ဘူးဘုန်းကြီးတို့တွေကြာသိချင်လို့ခေါင်းကုတ်လဲပဲခေါင်းကစပင်ကြွရုံပဲရှိမယ်နော်ဟုတ်မသိတာတွေအများကြီးပဲလေရသော်ပြရကြတော့အဲ့လိုမဟုတ်သိချင်လို့အာယုံပြုလိုက်ရင်သိသွားတယ်မသိတာမရှိဘူးအဲ့ဒါအဲ့ဒါကိုခေါ်တာတမညူတာဆိုတာနော် အမြဲတမ်းသိနေတာဆိုတာကယုတ်တိမရှိဘူးလေအဲ့နေလို့လို့သိပါလောကမှာကြည့်ဒါတစ်ချောင်းကိုအိမ်ထဲမှာထည့်ထားရင်အဲ့ဒါပြတ်ပါမလားပြတ်နိုင်ဘူးเนาะခုမှပဲပြတ်မှာပေါ့ဒါဆိုတာလှိပါပဲပြတ်မှာပေါ့ညံဆိုတာလဲထုတ်တူပဲအသုံးချမှာညံမပြောပါနဲ့ကိုယ့်မျက်လုံးလေးတောင်ဖွင့်မကြည့်မမြင်ဘူးလေမျက်စိမှိတ်တာမမြင်ဘူးလေဖွင့်ကြည့်မှမြင်တာညံဆိုတာလဲအသုံးချမှာ အဲ့တော့ဘုန်းကြီးတို့တွေမျက်လုံးကဖွင့်မှမြင်ရတယ်လို့ပဲရသော်ဘုရားလည်းအတိညာတကားကိုဖွင့်လိုက်ပြီဆိုရင်တော့အကုန်မြင်တယ်ဘုန်းကြီးတို့မျက်လုံးကဒီမျက်စိတစ်စုံပဲမြင်တယ်အများကြီးမမြင်နိုင်ဘူးအဲ့တော့ရသော်ဘုရားရဲ့သဗ္ဗညုတညာညာနေစပ္ပနမိဒသနံဥဒ္ဒပါတိဆိုတာဟာသိချင်လို့ရှိရင်သိเสียတရားဓမ္မတွေနဲ့ပတ်သက်ပြီးကုံစင်အောင်သိတယ်ဆိုတဲ့အဓိပ္ပာယ်မျိုးဆိုလိုတာနော် အသုံးမချဘဲနဲ့ဆိုရင်မြတ်စွာဘုရားမေးတယ်လေတခါတလေယဟန်နေလာတဲ့အခါကုတောတုံဘိက္ခုအာဂိစတိယဟန်ဘယ်လာခဲ့တာတော့တမန်အားဖြင့်ကြည့်မယ်ဆိုတော့သဗ္ဗညုတညာရှိတာသူဘယ်လာတယ်ဆိုတော့မသိပဲမဟုတ်ကြည့်မယ်ဆိုရင်သိမယ်သို့တော့မကြည့်ဘဲနဲ့နေရင်တမန်အားဖြင့်ဘယ်လာတာတော့မေးတာပေါ့မေးတာပေါ့သဗ္ဗညုတညာဆိုတာအမြဲတမ်းထင်နေတယ်သဗ္ဗညုတညာမဟုတ်ဘူး သို့သောမြတ်စွာဘုရားခင့်တဲ့တပြိုင်တည်းပေါ်လာတဲ့ဒီပုရဏကသဘာဝတို့မက္ခလိကောသလတို့ဆိုတဲ့ဆရာကြီးတွေကသူတို့လည်းသဗ္ဗညုတညာရတယ်လို့ဝန်ခံကြတယ်သူတို့သဗ္ဗညုတညာကအမြဲတမ်းသူတို့ဒီညာကြီးကအိတ်နေလဲပဲဒီညာကြီးရှိနေတာပဲတဲ့နော်တွားနေလဲဒီညာကြီးကရှိနေတယ်အမြဲတမ်းဒီညာကြီးကသိနေတယ်လို့သူတို့ဒီလိုဝန်ခံတယ်မြတ်စွာဘုရားကြတော့ အဲ့ဒါတို့အိတ်နေတုန်းလဲဒီညာကြီးရှိတယ်လို့မကောမခံဘူးမြတ်စွာဘုရား။ဒါလည်းယုတ်တိမှမရှိတာနော်။အိတ်နေတဲ့အချိန်ဘယ်လိုလုပ်ဉာဏ်ဖြစ်မှာ။မျက်စိကပိတ်ထားရင်ဘယ်လိုလုပ်မြင်မှာတော့။ဖွင့်ကြည့်ပါပဲမြင်မှာပေါ့။အဲ့လိုပဲဒီတုတ်တန်တစ်ခုမှာမြတ်စွာဘုရားကသူတို့ပြောတဲ့တတတံသမိတံညာနာထသနံပစ္စုပ္ပတိတံသူဉာဏ်ကြီးဟာအမြဲတမ်းရှိနေတယ်အိတ်နေတဲ့အချိန်ရောနိုးနေတ
အိန္ဒိယနိုင်ငံမှာဆိုလို့ရှိရင်လေခရစ်တီရှိတယ်လေမနေ့ဒီညအလုပ်တဲ့အကုသိုလ်တွေကိုမနေ့ကျရေချိုးလိုက်ရင်ရေချိုးလိုက်လို့တန့်စင်သွားလို့ရှိရင်အဲ့ဒီအကုသိုလ်ကပျောက်သွားတယ်ဒါကနေ့လုပ်တဲ့အကုသိုလ်ကိုညရေချိုးလိုက်ရင်ပါသွားပြန်သူကအဲ့လိုတွေးပြီးတော့ရေချိုးတာတယ်ဥဒကတုဋ္ဌိကဆိုတာရေနဲ့ဆင်ကြအောင်လုပ်တယ်ဆိုတာရှိတယ်ဘလောက်အေးအေးပဲရသည်မှာရေချိုးလို့ရှိရင်တနစ်တာလှုပ်တဲ့အကုသိုလ်မှန်တရားတွေအကုန်ပျောက်တယ်ဆိုပြီးတော့အိန္ဒိယနိုင်ငံမှာဂရိထီရေချိုးပွဲကြီးတွေရှိနေတုန်းပဲနော်ယုံကြည်ချက်ဆိုတော့တော်တော်အံ့ဩစရာတော့ကောင်းအဲ့ဒီမှာသူတို့ကအောက်တန်းစားလို့သူများရဲ့ခိုင်းပတ်လို့ပြောရတော့တဲ့ဒီအမျိုးသမီးလေးတယောက်ကတော့ရေချုံးလို့အကုသိုလ်တွေကင်းသွားမယ်ဆိုရင်ရေတဲ့ကားတွေဘယ်လိုလုပ်မလဲ။အော်သူစဉ်းစားပုံတွေသူတို့ကအဲ့ဒါကိုမစဉ်းစားတတ်ဘူးပေါ့။သူကစဉ်းစားတယ်ရေတဲ့ကငါးတွေပဲအကုသိုလ်ဖြစ်မလဲ။အများရန်ရေချိုးနေတာကိုကင်းကမြစ်တဲ့ကငါးတွေဆိုရင်တော့အများရန်ကင်းကရေချိုးနေရ။ဘယ်လိုလုပ်ပြီးတော့အကုသိုလ်ရှိတော့မရော။အဲ့တော့ရေချိုးလို့ကတော့ခြီးတွင်းရင်တော့ကြီးတော့ပြောင်းမှာပေါ့။အဲ့လိုရှင်တော့အဲ့ပြေးမှာပေါ့ရှင်တွေကရှိနေတဲ့ကိလေသာကတော့ကုန်မှာတော့မဟုတ်ဘူးအဲ့ဒီလိုမမှန်မှန်အောင်မစဉ်းစားနိုင်တာကိုစဉ်းစားကြည့်နော်ဒါတည်းတကယ်ရှိတာလေမစဉ်းစားနိုင်ကြဘူးလောကကြီးမှာရှင်ကြည့်ခြင်းနဲ့ပတ်သက်လာလို့ရှင်ဘာသာရေးနဲ့ပတ်သက်လာရင်လောကကြီးကအားနည်းတယ်ပေါ့အေးဒီမှာလည်းပဲပုံနာကြီးကသူတို့မြတ်မစာရီနဲ့မြတ်စွာဘုရားမြတ်မစာရီသူတို့ကတောင်းတာတဲ့ထင်တယ်အဲ့ဒီမှာမြတ်စွာဘုရားကပွန့်ပွန့်လင်းလင်းငါ့ကိုပြောမှမြတ်မစာရီအစ်စ်ဖြစ်တယ်ငါကျင့်တဲ့မြတ်မစာရီဟာအစွန်းမဲမရှိဘူးအစွန်းမဲဒီအခုပြောတဲ့မိတို့ငယ်9ပါးဆိုတာတော့ဒီပုံနာကြီးတို့မှာရှိနေမှာပေါ့သူတို့ဘယ်လောက်ပဲအိမ်တော်မပြုတ်ဝဲနေနေဓာရီကင်းနိုင်မှာမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်မို့လို့မြတ်စွာဘုရားမှာကမဆဆံမှုပြုတ်နေနေတာသာကိုချင်းနဲ့အချင်းနဲ့ပတ်သက်ပြီးအယောင်းဝယ်သဘောမျိုးတော့မလုပ်ဘူးတဲ့မျိုးသမီးနဲ့ပတ်သက်တာမျိုးဘာတစ်ခုမှမဖြစ်ဘူးဆိုတာကိုရသော်ဗျာပွန့်လင်းလင်းရှင်းပြီးတော့ဏိကုံးချုပ်မှာငါဟာအဲ့ဒီမိတော်ငယ်ခုနှစ်ပါးမကင်းသေးသမျှဖះလို့ဝန်ခံသေးဘူးငါကင်းလို့သာဖះလို့ဝန်ခံတယ်ငါမှာသဗ္ဗညုတဉာဏ်ကြီးလည်းဖြစ်လာပြီဉာဏ်မြင်လည်းဖြစ်လာပြီအယမန္တိမသာတိဒီဘဝဟာငါ့အတွက်နောက်ဆုံးဘဝပဲနော်နတ္ထိတာနိပုဏ္ဏဘောငါ့အတွက်နောက်ဘဝဆိုတာမရှိဘူးလို့တိတိတင်းတင်းဒီတုတ်တန်ကိုရသော်ဗျာဟောသာနုတော်ဤပုံနာယူရဲ့အမေးကိုဖြေရင်းကနေပြီးတော့ရသော်ဗျာဒါကိုဟောတာပါအဲ့လိုဟောလိုက်တဲ့အခါမှာသာနုတော်ဤပုံနာယူဟာရသော်ဗျာရဲ့ပြောပုံဆိုပုံနော်ရှင်းလင်းပြတ်သားဖို့တွေကိုနာကြရတဲ့အခါမှာသူ့မှာစိတ်နဲ့အာရမှုတွေဖြစ်သွားတယ်ဖြစ်သွားလို့ရသော်ဗျာကိုကိုယ်ပွဲစီကတ်တဲ့ဘုရဘာသာဥပဒကအဖြစ်ခံယူသွားတယ်လို့ဒီတုတ်တန်ရဲ့အဆုံးမှာမှတ်တမ်းတင်ထားတာဖြစ်တယ်ပေါ့အဲ့တော့မိတို့ငယ်9ပါးဆိုတာဒီအချက်9ချက်ကိုပြောတာပါမှတ်မိအောင်ပြန်ပြောမယ်ဆိုရင်နံပါတ်1ကအမျိုးသမီးရဲ့ပြုစုမှုကိုတားရတာမိတို့ကနံပါတ်2ကအမျိုးသမီးနဲ့ရှေးမောပြောဆိုတာနံပါတ်3ကအမျိုးသမီးနဲ့မျက်လုံးချင်းဆုံပြီးတော့ချိပြီးတားရတာနံပါတ်4ကအမျိုးသမီးရဲ့အတန်နားထောင်ပြီးတော့တားရတာနံပါတ်5ကအမျိုးသမီးနဲ့ရှေးခင်ကဆုံမှုကြုံမှုဓာတွေအတူတကွနေခဲ့မှုဓာတွေကိုပြန်တွေးပြီးတော့သားရတာနံပါတ်6ကအမျိုးသမီးနဲ့ဇနီးမောင်နှံနှစ်ဦးတို့ရဲ့ဘဝကိုအားကျပြီးသားရတာနံပါတ်7ကမိမိကျင့်နေတဲ့အကျင့်သီလဖြင့်နတ်ဖြစ်ဖို့ဘဝတစ်ခုကိုတောင်းတတောင်းတာဘဝအတွက်ပြမစရိယာကိုကျင့်တာအဲ့ဒါဟာပြမစရိယရဲ့အမဲစက်များပဲဖြစ်တယ်ပြည့်စုံတဲ့စင်ကြယ်တဲ့ပြမစရိယမဖြစ်ဘူး
ယေရှုဗျာကျင့်တဲ့ဗျမစရိယာသည်တမန်ပြောတဲ့ဗျမစရိယာမဟုတ်ဘဲနဲ့လုံးဝပြည့်စုံတဲ့စင်ကြယ်တဲ့ဗျမစရိယာဖြစ်လို့လုံးဝခိလိတာကင်းတဲ့ဗျမစရိယာဖြစ်လို့လုံးဝစင်ကြယ်မြင့်မြတ်ပြည့်စုံတဲ့ဗျမစရိယာဖြစ်တယ်ဆိုတာကိုယေရှုဗျာကြီးညာပြီးပွင့်ပွင့်လင်းလင်းရှင်းပြခြင်းပဲဖြစ်တယ်တရားချစ်ခင်သူတော်စင်ပြိတ္တပေါင်းလို့မေရုံငယ်ခုနှစ်ပါးလို့လူသိများနေတဲ့ဒီမေထုနတန်ယောကဒီခုနှစ်မျိုးဟာတတိထားစရာတွေအမြဲတမ်းကောင်းပါတယ်တတိထားပြီးတော့မိမိတို့ကိုယ်တိုင်ဗျမစရိယသိက္ခာပုဂ္ဂိုလ်ဆောက်တည်တဲ့အခါမှာစင်ကြယ်တန်ရှင်းနေအောင်ကြိုးစားပြီးတော့ကျင့်ဆောင်ကြပါအပြစ်မရှိဘဲလို့စိတ်ထဲမှာထင်ပြီးတော့အပြစ်မရှိဘူးလို့ထင်ပြီးတော့ကျွလွန်မိတတ်ပါလေဒါကြောင့်မလို့ဒီစိတ်ဓာတ်မျိုးတွေမဖြစ်အောင်တို့တွေကျင့်ကြံကြိုးကုပ်အထုံးမှသာလဲငါတို့ကျင့်တဲ့ဗျမစရိယာအမဲဆက်ကင်းတဲ့ဗျမစရိယာဖြစ်မှာလို့ကိုစီကိုစီတတိထားပြီးအစ်စ်အမှန်စင်ကြယ်တန်ရှင်းတဲ့ဗျမစရိယာကိုကျင့်သုံးလိုက်နာနိုင်ကြပါစေကုန်သတည်း